ကဲဒီနေ့ကတော့ဆိုရီနာကဘာလုပ်ပြမလဲဆိုတော့ID တွေကို YouTube ကနေပြီးတော့တဆင့်ကြည့်ပြီးတော့မရိုက်ချင်တဲ့သူတွေအတွက်ID ဆာကူရာထဲမှာအစင်သစ်ရှိတဲ့ ID တွေနဲ့ပြီးတော့ ID ရိုက်နည်းလေးနဲ့တွေ့ပြအောင်ဖြစ်ပါရဲ့ဒီမှာပေါ့နော်အရင်ဆုံးဒီထဲကိုဝင်လိုက်ပါဒီမှာဆိုရီနာကဒီမှာလက်အရာလေးတွေ့လားဒီမှာဒီဟာလေးထဲကိုဝင်လိုက်ပါပြီးလို့ရှိရင်ဒီမှာဘာဆိုလဲမသိဘူး picky list ဆိုလာပဲအဲ့ထဲဝင်လိုက်ပါခဏနေဆောင်သူက wifi ရှိမှရမယ်အဲ့ထဲမှာအိမ်မျိုးမျိုးရောဒီမှာအများကြီးရှိရပေါ့နော်တက်အိမ်ရင်သွားပြမယ်hospital တစ်ခုလုပ်ပြမယ်ကွာသူကအမျိုးမျိုးပြောင်းလို့ရတယ်ပေါ့နော်ဒီမှာဒါလေးက320ပြည့်ပြီဆိုရင်ရပါပြီဘယ်လိုဖြစ်မလဲမသိhospital ဆိုရင်တော့သူအဲ့လောက်ပြောင်းလဲသွားမယ်လို့မထင်ဘူးလားအပြင်ပိုင်းနေမပြောင်းလဲပါဘူးနော်ဒါပေမဲ့အပြင်ပိုင်းနေထက်ဒီဘက်မှာအသစ်တွေတိုးလာတယ်ဒီမှာမျိုးရှိလာတယ်ပေါ့နော်ဒါ hospital ကိုပြောင်းလိုက်တာပေါ့နော်ဒါပေမဲ့ဒီ hospital မကြိုက်ဘူးဆိုလို့ရှိရင်အိမ်ပြောင်းချင်လားမသိဘူး guest house ဒါလေးပြောင်းပြမယ်ဒီ old stoveပါလေဒီဘက်ကဟာနှစ်ခုမှလည်းဒီလိုမျိုးဟာအများကြီးရှိရပေါ့နော်ဒီမှာမရတာမျိုးလည်းရှိရဒါလေးတော့ဗျာဒါဆိုလို့ရှိရင် busy ဖြစ်နေရဆိုလို့ရှိရင်မရလို့ပေါ့နော်ဒါလေးတော့ပြန်ကောင်းပါကဲဒါလေးတော့ပြန်မဟုတ်ဟာရသွားတယ်သူကတစ်ခါရလဲ error ဖြစ်တတ်တယ်လေသိရမလားနည်းနည်းတော့စောင့်ပေးရတာပေါ့နော်ကဲဒီမှာပါဒါဆိုလဲအိမ်တစ်ခုရောက်သွားပြီပေါ့နော်ကဲဒါဆိုရင်ဒီထဲဝင်တာနဲ့အလုံးသိနေကြပြီလို့ထင်ပါတယ်အဲ့တော့ကျွန်မဒီမှာဒီဘေးမှာပေါ့နော်အဲ့ရဲ့ဘေးမှာဒီက ID ဆိုပြီးရှိတယ် under the plus ID ဆိုပြီးရှိပါတယ်အဲ့ဒီမှာကိုကဒီထဲဝင်ပြီးတော့ပေါ့နော်ဒီမှာပေါ့နော်ကိုကြိုက်ချင်တဲ့ ID ကိုရိုက်လိုက်ပါပြီးလို့ရှိရင် okay လေးကိုနှိပ်လိုက်ပါဒါမှမဟုတ်အဲ့ ID ကိုပြန်ဖြတ်ချင်တယ်ဆိုတစ်လုံးချင်းစီဖြတ်နေကြမလို့ပါဘူးဒီမှာ first host ID ဆိုပြီးရိုက်လိုက်ပါဒီဟာလေးကိုနှိပ်လိုက်လို့ရှိရင်ကုန်ပြတ်သွားမှာပါဒါဆိုလို့ရှိရင်ဒါရိုက်ပြီးလို့ရှိရင်ဒီ okay ကိုနှိပ်လိုက်လို့ရှိရင်သူ့ရဲ့ဘေးမှာပေါ့နော်ဘယ်လိုလဲဆိုတော့ ID တစ်ခုရိုက်ပြမယ်တော့ဆိုတော့ကျွန်မ ID တွေမိတ်နေရ ID ရိုက်ထားတဲ့စောက်ကလည်းအိမ်မှာဟိုဘက်အိမ်မှာကျင်ခဲ့ပါတယ်အဲ့တော့နောက်နေ့မှပဲ ID ရိုက်မယ်တချို့နေရာကျတော့တချို့တိုက်အိမ်ကြီးတွေကျတော့ကျွန်မဘာလို့ ID ကိုတခါတည်းမပေးထားလဲဆိုတော့လေအဲ့ ID ကဒီမှာပေါ့နော်ဒီမှာဆိုလို့ရှိရင်သူကဒီတိုင်းပဲပေးထားတဲ့ ID ထဲကရှူထားတာဖြစ်တဲ့အတွက်ဒီမှာ ID ဟိုကျွန်မတိတ်မတွေ့လို့ပေါ့နော်အဲ့ဒါကြောင့်မယူတာပါဒီနာဒီစာတန်းတော့ ID လို့ထင်ခဲ့ပေမဲ့အစရိုက်ကြည့်တယ်ဒါပေမဲ့ तू က ID မဟုတ်ဘူးအဲ့ဒါကြောင့်မို့ပါကဲဒီနေ့ဗီဒီယိုလေးကတော့မဒီလောက်သေးပါဘူးရှင့်လုပ်စရာလေးရှိပါတယ်စမ်းသပ်စရာလေးနည်းနည်းရှိလိုက်ကြည့်ပေးကြပါအောင်နော်ခဲအိမ်သွားမယ်ခဲအိမ်သွားပြီးရင်ဘာလို့ရင်ကောင်းမလဲဆိုတော့လေနည်းနည်းခဲအိမ်သွားမယ်ခဲအိမ်သွားပြီးလို့ရှိရင်hair ကရတယ်ဒီမရှိဘူး hair accessory နဲ့မှာဒီဟာလိုက်ချီကင်နော်ဒါကြီးကိုစွတ်လိုက်မယ်အဲ့ကြလို့ရှိရင်အဲ့ခုနဟိုနေ့ရတယ်စမ်းသပ်မှုပဲဒါပေမဲ့ဒီလိုကျူမစမ်းတတ်တော့ဘူးလို့စမ်းသပ်လိုက်လို့ရင်းလို့ဗီဒီယိုထည့်ရိုက်နေအောင်ဒီနေ့မှတခါတည်း ID ပြောရင်လည်းစမ်းသပ်မိတာသိပြီအဲ့ဒါကြောင့်ကတော့ဖြစ်ချင်လို့ရှိရင်လေအဲ့ဒါကြောင့်ဒီတိုင်းပဲလောက်တာလားမသိဘူးဒီမှာသပင်းလေးပါပျောက်ကုန်ကဲဟုတ်တယ်စမ်းသက်ချက်အောင်မြင်သွားပါတယ်အဲ့နေပါဦးခဲကရုံးမကြီးကြာနေရပဲဒီမှာကြုံဟုတ်တယ်ရုံးမကြီးကြာနေရပဲဒီမှာကြုံဒီမှာကတော့သပင်းလိုချင်ဒီလိုပဲလုပ်လိုက်ပါနော်အဲ့ခုန hair accessory တိတ်ချပြန်ပြမယ်ပေါ့နော်စပင်းပြန်ဆိုင်လာအောင်မကနာနဲ့စပင်းနေပါပြောက်ကုန်တာတော့ဗမာလိုကြီးကဲဒီမှာစပင်းကဲကျွန်မစပင်းပြန်ဆိုင်လိုက်ပြီဒီ hair accessory ထဲမှာခုနပြောတဲ့
chicken လေးကိုဝတ်လိုက်ပါ chicken လေးကိုဝတ်ပြီးပြီခြားတန်နေပါ sorry ပါရှင်chicken လေးကိုဝတ်ပြီးပြီဆိုလို့ရှိရင်ဒီထဲကိုဝင်လိုက်ပေါ့နော်ဒီထဲမှာဒီမှာဒီ emoji ပါတဲ့ထဲမှာဝင်လိုက်ပြီးလို့ရှိရင်အောက်မှာ hair accessory ဆိုပြီးရှိပါတယ်အဲ့ဒီဟာလေးကိုဒီလိုပေါ့နော်ဒါဆိုလို့ရှိရင်ဒါသူကအောက်ရောက်တာပေါ့နော်အဲ့အောက်ရောက်တာနှိမ့်လိုက်ပါနှိမ့်ဘာလုပ်လဲကဲနှိမ့်လိုက်ပါသူ့မြေကြီးတော့ဝင်နေနှိမ့်လိုက်ပါကဲအဲ့ဆိုလို့ရှိရင်ဒီမှာသူကရုံးကြီးဖြစ်သွားပြီနော်ဒီမှာကရုံးအဲ့ဒါကိုဘွိုင်းအောင်လုပ်လို့ရမလားဆိုတော့ဘွိုင်းမှာလုပ်ကြည့်မယ်ပေါ့နော်ကဲဒါဆိုဘွိုင်းလည်းရတယ်အကုန်ရပါတယ်ချင်း little ဒီမှာပေါ့နော် little girl တို့ဒီမှာဒီက little girl တို့ဒီက little boy တို့လှုပ်ချင်လဲရအော်ဒါနဲ့လေဟိုကလှုပ်ရှားလေးတစ်ခုရှိရရှင်newဒီမှာ little boy ကိုစမ်းသပ်ချိလိုက်တဲ့အခါမှာ little boy ကတော့မရဘူးပေါ့နော်ကဲဒါဆိုလို့ရှိရင်နောက်တစ်ခုလုပ်ပါမယ် little girl ကိုလုပ်ကြည့်မယ် little girl စမ်းသပ်ချိပါမယ် little girl ရမယ်လို့ထင်တာပဲဒါပေမဲ့မပြောတတ်ဘူးသူလည်းမရတော့ဘူးနဲ့တူတယ်ကဲပေါ့နော်ဒီမှာဆိုရှင်ဒီမှာဒါဆိုသူနှိပ်ကြည့်လိုက်မယ်မရပါဘူးဒါဆိုရင်ဒီက boy ရတယ်ခဲရတယ် little boy မရဘူး little girl မရဘူး cat brother လေးရမယ်မထင်ဘူးဘာလို့ဆိုသူကစပင်မပါကဲအဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်